အားလုံးပဲမင်္ဂလာပါခင်ဗျာ တက်စင်ဆိုလာတက်စင်ပေးထားရပုံစံလေးလည်းဖြစ်ပါတယ်ကျွန်တော်တို့ဒီဆိုလာနဲ့ကျွန်တော်တို့စမားသေးပဲပန့်ကိုဟိုအောက်ကရေကန်နေရနေပြီးတော့ဆုပ်ယူပေးထားတဲ့အနေထားလည်းဖြစ်ပါတယ်ကျွန်တော်တို့စမားသေးပဲပန့်ကိုလက်ရှိဒီကန်နေပြီးတော့ကျွန်တော်တို့ရေဆုပ်ယူပြီးတော့ကျွန်တော်တို့ရေတင်ကိုဟိုဘက်ကရေစင်ကိုလှန့်တင်တဲ့အနေထားလည်းဖြစ်ပါတယ်ဒါကတော့နလမပိုက်ထွက်ဒီစင်ပေါ်တင်ထားတဲ့အနေထား
ตอนนั้นว่าเตะเข้าไปเลยครับအဲ့တော့သမားတွေပဲနှလမဝင်နှလမဆက်သမားတွေပြန်လေးကိုဆက်စင်ထားတဲ့ပုံစံလေးနဲ့ဖြစ်ပါတယ်ဒါသူ့ရဲ့ရွှေနှုံးလည်းဖြစ်ပါတယ်ဒီမှာဒါညနေ2နာရီခွဲရွှေနှုံးလည်းဖြစ်ပါတယ်ဒါဟိုးအောက်ကစည်းကမ်းနေပြီးတော့အဆုပ်ယူပြီးတော့ကျွန်တော်ဒီဂျစ်တိုင်ကေဘောလန့်တင်တာလည်းဖြစ်ပါတယ်ခင်ဗျာဒါတော့တို့ဟိုးဟိုးကိုရေအဆက်နာနေရေဆုပ်ယူတင်လာပြီးတော့ပိုက်ကတော့ဒီတိုင်းပြေးပြီးတော့ကျွန်တော်ဒီဘက်ရွှေစင်ဘောလန့်နေနေတာလည်းဖြစ်ပါတယ်ဒါတော့သူ့ရဲ့ရေဆွဲနှုံးလည်းဖြစ်ပါလေခင်ဗျာ။ဒါညနေ2နာရီခွဲရေဆွဲနှုံးလည်းဖြစ်ပါလေ။ဒါကတော့ကျွန်တော်စမားစိပဲပတ်နဲ့တွက်ဖက်တုံးပြီးပေးထားတဲ့ဂုံတို့ပေါက်လေးလည်းဖြစ်ပါလေ။ဒါကုလရှိမောင်းနေတဲ့အနေထားလည်းဖြစ်ပါလေခင်ဗျာ။ဒါကတော့ကုလရှိဆိုလာစမားစိပဲပတ်လေးကိုကျွန်တော်တော့ပဲပြီးအတုံးပြီးပေးထားဂုံတို့ပေါက်လေးလည်းဖြစ်ပါလေ။ကျွန်တော်ဒါမှဆိုလို့ရှိရင်ဆိုလာရှိချက်ဖြစ်တဲ့အတွက်ကျွန်တော်အက်လက်ချပေးထားပါလေခင်ဗျာ။โอเคဒီလိုဆိုလာပန်းလေးပဲဖြစ်ဖြစ်အိမ်သုံးမီလေးပဲဖြစ်ဖြစ်ပေါ့နော်စိတ်ပါဝင်စားလို့ဆက်တွေ့ဆုံတဲ့မိမျက်မှားယူကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ SCT Power Solar မြန်မာဖုန်းနံပါတ်ဖြစ်တဲ့3963260ခွင့်ရှင်းနဲ့3962303096တို့ကိုဆက်တွေ့ဆုံတဲ့မိမျက်မှားယူလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ